ပရိသတ်တို့ရေမင်္ဂလာပါဗျာဇလန်းကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတစ်ခေါက်တင်ဆက်ပေးမယ့်ဇလန်းလေးကိုလည်းခံစားနားဆင်ပေးကြပါဦးခင်ဗျာအချိန်ကာလအဖြစ်1990ကျော်ဝန်းကျင်ခန့်ကဖြစ်ပါတယ်နေရာကတော့မွန်ပြည်နယ်မော်လမြိုင်မြို့ဝတ္တန်ကာလမှာမိုးများကတဖွဲဖွဲရွာသွန်းလျက်ရှိနေကြပါတယ်မိုးပွဲများကလည်းလေးရဲ့ကြီးစဲမှုလိုက်လိုက်ပါရင်းတွေကထီအောင်မှာထားရဲ့ခန္ဓာကိုယ်အနှံ့သို့လာရောက်ရိုက်ခတ်နေတာမို့သူ့လက်ထဲမှာထီကိုမိုးများပပန်းရဘက်သို့ကားလိုက်ပါတယ်မိုးကလည်းတိတ်ကိုမတိတ်နိုင်ဘူးစိတ်ညစ်ပါသူတစ်ချက်ညီးတွားလိုက်ပြီးခြေလန့်ကိုခတ်တော့တော့လမ်းလိုက်ဆင်မှာပဲကာဟွန်တန်နဲ့တူရေအိမ်ထဲမှာရှိများကထားရဲ့ခန္ဓာကိုယ်ပေါ်သို့လွင့်ဆင်လာခဲ့ပါတော့တယ်အဲဒီခါမှာတော့ထားရဲ့နှုတ်မှာကြေတောင်လာတဲ့တောက်ခေါက်တန်တစ်ချက်ထွက်ပေါ်လို့လာခဲ့ပါတယ်အစိမ်းအောင်ချက်ကားလေးကလည်းထားရှိမလန်းမကန်းနေရာမှာရက်သွားပြီးတော့လူတူဦးကကားပေါ်မှာဆင်းလာကထားရှိရာရက်သို့လျှောက်လာခဲ့ပါတယ်ကိုတောင်းမှမာတယ်ညီမငယ်တမင်လို့တာမဟုတ်ပါဘူးကားပေါ်မှာဆင်းလာကပြပြတလဲတောင်းမှနေတဲ့ထိုသူကိုကြည့်ကထားတယောက်စိတ်တူနေရာမှာရီပင်ရီချင်လာမိပါတော့တယ်ရပါတယ်ဦးလေးထားဘာမှမဖြစ်ပါဘူးဟမ်ဘလို့ဘလို့ခေါ်လိုက်တယ်ကျွန်တော်ကိုဦးလေးလို့ခေါ်တာလေဟာဗျာညီမငယ်ရေကျွန်တော်ကဦးလေးရွယ်တော့မဟုတ်ပါဘူးညီမရဲ့အကိုရွယ်လူပြိုတယောက်ပါ။အိုးဘာမှလည်းမသိဘူး။ထားတယောက်ရှက်ရွံ့စွာနဲ့ထီးကိုသူ့မျက်နှာကိုကွယ်လိုက်ပါတယ်။ထီးလေးခဏဖယ်ပေးပါလား။ကိုနာမည်ကလွမ်းတော်မှာတက်ကအရာရှိတူပါ။ညီမနာမည်ကထားတယ်လား။ကျွန်တော်ကပြောလာတာမကြသေးတော့ဟော်ဒီကမော်လမြိုင်သူထားနေမိစေဖြစ်ချင်ပါလေ။အဲ့ဒီတော့ခင်မင်ခွန့်လေးပေးပါ။ဟုတ်ကဲ့ထားကိုခွင့်ပြုပါဦး။ဟိုမှာအမေကအင်းရှိကနေထွက်ပြီးထားတော့ကိုကြည့်နေပြီထားသွားတော့မယ်နော်ထို့သူပြောကခတ်တော်တော်ရှောက်သွားတဲ့ထားကိုကြည့်ကလွမ်းတော်တယောက်တစ်ချက်ပြုံးလိုက်မိပါတယ်မော်လမြိုင်သူတွေလှကြတယ်ဆိုတဲ့စကားကိုထားကိုကြည့်ုံများနဲ့သူကောင်းကောင်းကြီးလက်ခံလိုက်မိပါတော့တယ်ဘိုးကြီးနေလာပါလားကားပေါ်တက်ဖို့တော့မိတ်နေပါလားကားမောင်းနဲ့ရဲဘော်ပြောမှသူလဲတတိဝင်လာကရှက်ရည်ကြီးလိုက်မိပါတယ်တမီးမိုးရွာကြီးတဲ့ဘသူနဲ့ရက်ပြီးစကားပြောနေတာလေအမေကစိတ်ပူပြီးအင်းရှိကိုထွက်ကြည့်မိတာအဲ့ဒီတငယ်ကဘသူလဲ။အော်ထားရဲ့မိတ်ဆွေပါအမေ။သူလဲပြီးသူလဲပြောကအိမ်ဝန်းတကားကိုလက်ပိုက်ဆေးမှာပဲလွမ်းတော်တို့ကားကအင်းရှိမှဖြတ်ပြီးသူ့ကိုလက်ပြနှုတ်ဆက်သွားတာကြောင့်ထားလဲမလုံမလဲနဲ့မိခင်ကိုကြည်လိုက်မိပါတယ်။မိခင်ဖြစ်သူကတော့သတိပြုမိဟန်မပေါ်ပါ။ထိုချိန်မှစလို့လွမ်းတော်နဲ့ထားတို့နှစ်ဦးစုံစည်းခဲ့ကြပါတယ်။လွမ်းတော်ကအသားညိုညိုမျက်ခုံးကောင်းကောင်းနဲ့အညာသာတူဖြစ်ပြီးတော့အသက်က33နှစ်ခန့်ရှိပြီဖြစ်ပါတယ်။ဒါကတော့ထိုးစဉ်ချင်းကအသက်20ခန့်သာရှိသေးတာကြောင့်သူတို့နှစ်ဦးကအသက်အရွယ်အဖြစ်73နှစ်ခန့်ကွာခြားကြပါတယ်။တမီးအကြီးဆုံးမို့လေထားရဲ့မိခင်ကထားကိုအလွန်အားကိုးတယ်။ထားအောင်ကဲ့ရဲ့မောင်လေးပြီးတော့ညီမလေးနဲ့မောင်ငယ်ဆုံးရှိတာကြောင့်ထားတို့ကမောင်နှမ4ဦးဖြစ်ပါတယ်။ထားနဲ့လွမ်းတော်တို့နှစ်ဦးကအသက်အရွယ်ကွာခြားကြတော့လေထားပေါ်ကိုအလိုလက်ကယူဆိုင်ကအနုနာခံလာကြောင်းတနည်းဆိုရဲကားလောက်ကိုဖြတ်ကျော်ရင်ချစ်သူဘဝသို့ရောက်ခဲ့ကြပါတော့တယ်အဒီလိုနဲ့ထားရဲ့အသက်21နှစ်လွမ်းတော်ရဲ့အသက်34နှစ်မှာနှစ်ဦးသားလက်ထက်ကအချင်းလင်မယားဘဝသို့ရောက်ရှိခဲ့ကြပါတော့တယ်ထားကလည်းဘူကြီးကတော့ဘဝနဲ့တက်ထဲမှာလိုက်နေလိုက်မိခင်အိမ်ကိုပြန်နေလိုက်နေအဆင်ပြေခဲ့ပါတယ်ကိုနော်ယော့ညသာစားပွဲကြရင်ဝတ်ဖို့ကိုနော်မျက်နှာကဝတ်ချံတွေထွက်နေတာလားကျော်ကျော်ဒီဟာလေးလည်းလင်းလိုက်အောင်ထားစည်းသွားရင်လည်းတတိယလိုဝယ်လာတာထားရဲ့ကိုကစစ်သားပါမင်းသာမဟုတ်ပါဘူးကို့အတွက်တကူးတကရေဝယ်မလားနဲ့ထားတာလိမ့်ပါကိုနောင်ကလည်းကိုနောင်ကထားတဲ့အသက်ဆယ်နှစ်ကျော်တော်ကြီးတာလေပြပြပြင်းပြင်းလေးနေမှာပေါ့တော်ကြထားလို့အပြင်ထွက်ရင်အဖေနဲ့သမီးလိုထင်နေကြရင်ဒုက္ခကောင်းပါပြီဗျာထားသဘောပါကဲကဲဒါဆိုလည်းကို့ကိုထားကိုယ်တိုင်သာလိမ့်ပြီးတော့ဗျာအမအဲ့ဒီလိုနဲ့ထားရရဲ့အိမ်တော်တဲ့ဘဝလေးကပျော်စရာတွေချီပဲမို့အလွန်ကိုကျေနပ်နေမိပါတယ်ဟာဘူကြီးလွမ်းတော်ကတော့ရောက်စားနေကိုမတူဘူးပြိုမိမငငယ်ချောချောလေးရထားလို့လားမသိဘူးနှုတ်ပြိုပြီးတော့အရင်ကထက်ကိုကြည့်ကောင်းလာတယ်ဟဲ့ထားကအလားပါကြိုက်ကလွမ်းတော်ကိုဂယုတစိုက်ပြုပြင်ပေးမှုများကအများကြီးမှပဲသိသာစေနေခဲ့ပါတယ်စီဝါကြီးကလည်းတိုးတက်လာတာမို့ထားရဲ့ဘဝလေးကတော့ပျော်စရာအတိနဲ့ရာသီဇဝင်းများအလီလီပြောင်းလဲခဲ့ပါတော့တယ်အဲ့ဒီလိုနဲ့ထားရဲ့အသက်25နှစ်မှာမ
ပထမဆုံးကိုယ်ဝင်ကိုလွှဲထားရပါတော့တယ်။ထားတက်တာရလိုက်ရင်ဘာမှလည်းမစားတော့မျက်နှာလေးတောင်ချောင်သွားပြီ။ထားပါစားခြင်းလဲကိုတော့ပဲပေးမယ်လေ။ရတယ်ကိုနောင်။ထားစားခြင်းသာရှိရင်ရဲမေတွေဈေးသွားမှမလိုက်ပါမယ်။ထိုကာလမှာတော့တယင်းမှုရဲ့တူမဆိုသူကရန်ကုန်ကနေမော်လမြိုင်သို့ပြောင်းလာတာကြောင့်တယင်းမှုကတော်ရဲ့ခိုင်းစေချက်အရလွမ်းတော်တယောက်ထိုမျိုးသမီးရဲ့ကိစ္စအဝဝကိုကူညီရင်းနဲ့အလုပ်ရှုပ်လျက်ရှိနေပါတယ်။ကိုနောင်ဘယ်ချိန်ရှိပြီလဲပြန်လာတာနောက်ကျလိုက်တာထားရဲ့ကိုကရင်းမှုခိုင်းလို့လုံနေရတာလေဟမ်ထားမသိဘူးထင်နေလားရင်းမှုတူမနဲ့ကိုတော်နဲ့ကတရွဲ့တွဲထားကိုလည်းလာပြောကြတယ်ထားရဲ့သူများအတင်းပြောတာတွေမယုံပါနဲ့ကိုရင်ထဲမှာထားတယောက်ပဲရှိတာယုံမှကွာညာဘိုးကောင်လေးများရဲ့တကြီးကြီးအော်သံမှလွဲလို့ပဝင်းကြီးတစ်ခုလုံးကတိတ်ဆိတ်နေပါလေအိမ်သူပြန်ရောက်ကတခေါခေါအိမ်မောချနေတဲ့လွမ်းတော်ကိုကြည့်ရင်သူမမျက်ရည်များပင်ဝိုင်းလာခဲ့ပါတယ်ခင်မုန်းဖြစ်သူကဟိုရင်ချိန်များတော့ကလို့သူ့ပေါ်မှာဂယုဆိုင်မှုနှုတ်ထမှုမရှိတော့ဘူးလို့ခံစားနေရတော့ကြောင်ဖြစ်ပါတယ်ဒါကအစောကြီးဘယ်တော့မှမလို့လဲကိုနောင်ဒီနေ့ရင်းမှုတူမအိမ်တက်ပွဲလုပ်မလို့တဲ့အဲ့ဒါကြောင့်အစောကြီးသွားကူရမယ်ထားရီဩထားကူတော့နေကောင်းရင်လားဘိုက်ထဲကကလေးအချီနေကကောင်းရင်လားတော့မေးဖို့မရဘူးအစောကြီးအဝတ်အသက်တွေလဲပြီးတော့ထွက်ဖို့ပြင်နေပြီဒီမှာကိုနောင်အခုလွယ်ထားရတဲ့ကလေးကကိုနောက်ရင်သွေးတူရဲ့ကိုဝင်မှာသားတလောက်နေတိုင်းမကောင်းအစားတော့ပြတ်နေတာတော့မေးဖို့မရပဲနဲ့ဟိုကိုပြာရခတ်နေအောင်တွားနေဖားနေတာမရှက်ဘူးလားဒီမှာသားမင်းစကားကိုကြည့်ပြောပါကိုတို့စစ်သားဆိုတာအထက်လူကြီးခိုင်းရင်ငင်းွက်မရှိဘူးမင်းကစစ်သားတယောက်ကိုယူပြီးဒါလေးတော့နားမလည်ဘူးလားဘာတာဝန်ဟုတ်လားရည်ရှင်လိုက်တာရှင်ရင်းမှုတူမနဲ့တရွဲ့တွေလုပ်နေရမယ်တာဝန်လားကိုနောက်တော်တော့သားမင်းတော်တော့ဒီမှာဆော့ဆော့ဆီဆီမင်္ဂလာယူမလို့ကြက်တည်မရှိတာမပြောနဲ့ကွာဟုတ်ပါပြီဦးလွမ်းတော်သားကကြက်တည်မရှိပါဘူးရင်းမှုတူမကကြက်တည်ရှိတယ်ဟုတ်ပြီလားဟာကွာဘာလို့မှမသိဘူးစိတ်ညစ်တယ်ကွာတို့တို့ရုပ်ဖက်ကထွက်သွားတဲ့လမ်းတော်ကိုကြည့်ရင်သားတယောက်မဲပြုံးပြုံးလိုက်မိပါလေအိမ်တော်သက်6နှစ်ကြာမှအချိုးပြောင်းလာတဲ့ကိုနောင်ကိုသားတယောက်နားမလည်နိုင်တော့ပါအေးလေလွမ်းတော်မပြောနဲ့မိမိဒီပင်ကိုဝင်ကြီးနဲ့ရင်းမှုကတော်ခေါ်ရင်ထိုစီတို့အပြေးသွားရသေးသည်ပဲမဟုတ်ပါလားအဲ့ဒီလိုနဲ့ပဲလူပင်မန်းစိတ်ပင်မန်းနဲ့ထိုတိုင်းဝိုင်းနဲ့မှာသားတယောက်မပြောတော့ပါကိုဝင်ကလည်းလာရင်လာပြီမို့ခွင်တောင်းကမိခင်အိမ်တို့ပြန်လာခဲ့ပါတော့တယ်ငုံမနေပါနဲ့သမီးရဲ့မောင်လွမ်းတော်ကလည်းအထက်လူကြီးစကားမို့မငင်းသာလို့သာတောင်းနေရတာပါသမီးပေါ်မှာတော့ချစ်ချာသားပဲပြီးတော့မိန်းကလေးတွေကိုဝင်ဆောင်လာစဉ်မှာစိတ်အားနေပြီးတန်တရားတွေဝန်တက်တယ်ကဲကဲအမေရဲ့တမီးညီမလေးရဲ့တမီးရဲ့မောင်လေးရဲ့တမီးဘေးမှာရှိတယ်နော်ဘာမှအားမငယ်နဲ့နော်တမီးသားတို့ရဲ့အိမ်တော်ကြီးမှာအဆင်မပြေလာတော့လဲစီးပွားရေးကတော့အဆင်ပြေနေတာမို့တော်ပါသေးတယ်အဲ့ဒါကြောင့်လဲအဆင်မပြေသမျှကိုစားကျင်တာစားဝတ်ကျင်တာဝတ်အချင်းနေနဲ့တောက်ကများကိုဖြည့်ရှင်းနေရတယ်မဟုတ်ပါလားထိုအချိန်မှာပဲသားရဲ့မိခင်ပိုင်ဆိုင်တဲ့အိမ်ကရေတက်မှာတက်ပိုင်မြင်ဖြစ်တိမ့်ပိုက်တဲ့ထဲကိုပါဝင်ခဲ့ပါတော့တယ်သားတို့မိခင်ရဲ့အင်ကြီးတက်တက်တော့မဟုတ်ပါအင်ဂျီ9000ခန်းကအသိခံရတဲ့အထက်ကိုပါဝင်ခဲ့ပြီးအစားတို့မြေဖြစ်နေဈေးကြိုတင်းတိုင်းဟောင်းကိုအကွက်ရိုက်ကပြန်လည်နေရချပေးခဲ့ပါတယ်။ထိုမြေနေရာကအရင်ကတော့ဗမာကလားတရုတ်တင်းတိုင်းဟောင်းနေရာဖြစ်ပြီးတော့ထားရဲ့မိခင်ပြန်ရတဲ့အကွက်မှာလမ်းမာတန်းကြောကအကွက်အမှတ်73ဖြစ်ပါတယ်။ထားသည်လည်းကိုဝင်လာရင်လာပြီးဖြစ်ရာအစားတို့ရတဲ့မြေနေရာမှာအစာအုပ်ကိုအလင်းမြန်မြန်စောက်ရပါတော့တယ်။အစာအုပ်ကတော့တစ်ထပ်တိုက်ဖြစ်ပြီးအင်္ဂလိပ်အခရာအပုံစံဖြစ်ပါလေ။စီဝါရေးကတရရေးတက်လာတော့လေအိမ်တော်ကြီးကတော့တဖြည်းဖြည်းပူဆိုးလာခဲ့ပါလေ။သားတို့လင်းမြနှစ်ဦးလေမျက်နှာချင်းဆိုင်တွေ့လျင်ပင်စကားများကြပါတော့တယ်။ကိုလွမ်းတော်ကလည်းရခင်ကလိုသားကိုဂယုမဆိုင်တော့ပါ။သားကလည်းဂယုမဆိုင်ခဲ့ပါ။သားတွေ့မှာတော့မိခင်ရဲ့အိမ်လေးအမြန်ဆောက်ရရေးနဲ့သူ့ပိုက်ထဲမှာကလေးကိုအောင်မြင်စွာမွေးဖွားနိုင်ရင်သာလျှင်အဓိကဖြစ်နေခဲ့ပါလေ။သမီးအခုတလောသမီးယောက်ျားလေသမီးစီလာတာသိမတွေ့ပါလားသမီးတို့စကားများထားကြတာလားအများပါဘူးအမေရေသူကတက်ကအလုပ်တွေနဲ့မအားလို့ပါထားရဲ့အိမ်တော်ရဲ့အခြေအနေကိုမိခင်ဖြစ်သူထံအမှန်တိုင်းမပြောပြခဲ့ပါပြောပြရင်လည်းစိတ်ဆင်းရဲတာသာဖတ်တင်ပေးလိမ့်မယ်အခုလေအိမ်ကိစ္စငွေ3000ရဲ့ပညာရေးနဲ့မိခင်ဖြစ်သူမှအတော်ကိုပြင်းမနေပြီမဟုတ်ပါလားသူစဉ်ကထားရဲ့မောင်လေးအကြီးကတက်ကတူပထမနဲ့ညီမဖြစ်သူကတော့ဆယ်တန်းဖြစ်ပြီးပေါင်းငယ်ဆုံးလေးကရှစ်တန်းသာရှိပါသေးတယ်။ထိုတို့တွေမှာပဲသားတယောက်သမီးရတနာလေးကိုအောင်မြင်စွာမွေးဖွားနိုင်ခဲ့ပါတယ်။သမီးလေးကိုတော့
ခွဲမွေးခဲ့ခြင်းဖြစ်ပါတယ်။အဲဒီတော့ထားရဲ့ဘဝကသမီးလေးသာဖြစ်လို့နေတော့တယ်။ထားတယောက်သမီးဤသေးလေးကိုတုံနေအောင်ချစ်ချာပါလေ။မှန်မှန်ရရသမီးလေးကိုမွေးဖွားပြီးနှစ်ပတ်မြောက်တဲ့နေ့မှာဆရာကတော့ဆရာကတော့ဆရာကတော့ရှိလားဗျ။ထားရဲ့အိမ်ရှိမှာခေါ်တန်းကြအောင်။အင်းရှိတယ်ဘာတူလဲဟဲ့ကျွန်တော်ကဆရာကတော်တို့အိမ်ကိုစောက်ပေးနေတဲ့အလုံသမားကောင်းဆောင်ဖိုးချိုပါ။အော်အေးအေးညီမလေးဖိုးချိုကိုတကားဖွင့်ပေးလိုက်ပါဦး။ဟုတ်ကဲ့မမ။အဲဒီလိုနဲ့ညီမဖြစ်သူကအိမ်ရှိဝိုင်းတကားကိုအပြေးဖွင့်ပေးလိုက်ပါတယ်။အိမ်ထဲသူမရေတရေဝင်လာတဲ့ဖိုးချိုကိုကြည့်ကထားကလာလီထိုင်မအောင်ဖိုးချို။သူညွန်ပြရနေရာမှာထိုင်ရင်းနဲ့ပြောရမျိုးကိုခြေထုံချတော်ဖြစ်နေတာကြောင့်။ဘာပြောစရာရှိလို့လဲဖိုးချို။အမနာပါနဲ့သားကိုပုံမှန်လေးလေးပြောပါဟုတ်ကဲ့ဆရာကတော့ကျွန်တော်မိမတူးမာလေးကလေးဖြတ်ချတာအခုအရန်ဖြားပြီးတော့အချိန်နဲ့မကောင်းဘူးအဲ့ဒါကြောင့်ဆရာကတော့စီကိုငွေလာချီးတာပါဟဲမိုက်လိုက်တာတူးမာဖြစ်တာကြားပြီလားတပတ်ကြော်ပါပြီဆရာကတော့ဟဲဒါမျိုးကပေါ်ဆောက်လို့မရဘူးလာလာနင်တို့ရင်သွားရအောင်တူးမာကိုတက်စေးုံကိုပို့မှရမယ်အချင်းကြံနေတာနေမှာစောစောလာမပြောဘူးဟဲမိုက်လိုက်တာဖိုးချိုရဲ့မောင်လေးမမကိုဖိုးချိုရဲ့အိမ်ကိုလိုက်ပို့စမ်းပါအမေရေတမီးလေးကိုအမေကြည့်ထားပေးပါအောင်အေးအေးသားကြီးနေမကဘိုက်ကချုပ်ကျုံးနေဆိုင်ငယ်ဖြည်းဖြည်းမောင်းတော့အဲ့ဒီလိုနဲ့ထားလို့လေဖိုးချိုအိမ်တို့ရောက်လာကြပါတော့တယ်ဒူမာတရားဖောက်တုတ်ကအနံ့များပင်မကောင်းတော့ပါဒူမာအိမ်နေတဲ့အခန်းလေးတွေပင်အပေါင်းနဲ့များနန်းစော်လို့နေပါတော့တယ်ဟဲ့ဖိုးချိုကားမြန်သွားငါးစမ်းနေမင်းမကိုဆေးရုံကိုပို့မှရမယ်ငါကိုယ်တိုင်စိတ်ုံလိုက်ခဲ့မယ်။ကုန်ကြစီလည်းငါကုန်ပေးမယ်။နင်ဘာမှစိတ်မပူနဲ့။ကျေးဇူးတင်လိုက်တာဆရာကတော်ရဲ့။ဆရာကတော်ရဲ့ကျေးဇူးကိုမမေ့ပါဘူးဗျာ။ဟဲ့ကျေးဇူးနောက်မှတင်။တူးမကိုစိတ်ုံမြန်ဖို့။အဲ့ဒီလိုနဲ့တူးမကိုစိတ်ုံတို့ပို့ကလိုအပ်သည်များကိုလှုပ်ဆောင်ပေးပြီးမှထားတို့မောင်နှမနှုတ်လည်းအိမ်တို့ပြန်လာခဲ့ကြပါရယ်။တူးမရဲ့အခြေအနေကဘလို့ရှိလဲသမီး။မပြောချင်ပါဘူးအမေရဲ့။အထဲမှာအချင်းကြံနေတာနေမှာအနံ့နေတော့ထွက်နေပြီ။လင်းရှိရနဲ့ကလေးကိုဖြတ်ချတယ်လို့အကုသို့လို့လူလည်းမသိုံတမယ်ပဲအမေ။အင်းငါသမီးသူတော်ကောင်းမလေးကသွေးနူတောင်းလူနဲ့သူတော်ဘာကိုကူညီလို့တက်ရှိကျမ်းမာပါစေကွယ်။တာတို့ပါသမီးကြီး။ပြီးတဲ့ဆုနဲ့ပြေပါသေးအမေ။ထားရဲ့သမီးလေးရောငိုသေးလားမေ။အမလီမငိုပါဘူးတော်သူတော်ကောင်းမလေးကမေးမားတာသိတဲ့အတိုင်းပဲငြင်းလို့ငါမင်းလေးကမိဘကိုဘယ်တော့မှဒုက္ခပေးမယ်သမီးမဟုတ်ဘူးအေး။ထားတယောင်မိခင်ရဲ့စကားကြောင့်ချိန်နဲ့စွာနဲ့ပြုံးလိုက်မိပါလေ။အိမ်အစ်စ်ကလည်းအကျန်းနဲ့ပြီးသွားပြီးနောက်အချောကန်ကလက်စာတန်နေကြပြီ။ထားရဲ့မိခင်ကအိမ်အစ်စ်လေးကိုမောင်ဖြစ်သူနဲ့တွားရောက်ကြည့်ရှုကအငယ်နှစ်ယောက်ကလည်းကြောင်းသွားနေကြတာကြောင့်အိမ်မှာထားနေတဲ့မိလေးသာရှိနေကြပါလေ။ဆရာကတော့ဆရာကတော့ဟဲ့ဟိုးချိုလိုလင်များပါလား။တူးမရောတတ်တာသွားပြီလား။လာလာအိမ်ထဲလာကြလေ။ဟိုးချိုလိုလင်များလေအိမ်ထဲသူခက်ခုတ်ခုတ်ဝင်လာကြပြီးခုံလေးမှာထိုင်လိုက်ကြပြီးနောက်တူမကလက်အုပ်လေးချီကခုံအောက်မှာထိုင်လိုက်ပါတယ်အဲဒါကြောင့်ဟဲတူမဘာလုပ်တာလဲအဲ့ဒီလိုမလုပ်ပါနဲ့ထားငယ်တွေကြီးကုန်ပါမယ်ထထအပေါ်မှာပြန်ထိုင်တူမကတော့ပြသေးဆရာကတော့တူမမှာဆရာကတော့ပေးတဲ့အသက်ပဲရှိတော့တယ်ဆေးရုံကိုအချိန်မီလေးရောက်သွားလို့သာအခုလို့တူမအသက်ရှင်နေတာပါမဟုတ်ရင်ဒီချိန်တူမရက်လည်နေတော့ပြီကျေးဇူးတင်လို့လာကြတော့တာပါရပါတယ်တူးမရဲ့အခုလိုနေကောင်းတာလေးတွေ့ရရင်ကိုချိန်နဲ့ပါပြီဆရာကတော့ကိုကျွန်တော်ဘယ်လိုပြောရမလဲမသိဘူးကျွန်တော်တူးမတကိစ္ဆာကိုပြောတော့သူ့ကိုတတ်ရှင်စိတ်အောင်ပေါက်တယ်ကျွန်တော်တို့ဒါကြောင့်ဆရာကတော့စီကိုအမြန်လာခဲ့တာကျွန်တော်ဘယ်လိုမျက်နှာနဲ့ပြောရမလဲမသိဘူးဟဲ့တူးမမင်းပြောလိုက်လေဖိုးချိုရဲ့စကားကိုထားတယောက်နားမလည်နဲ့မလေမင်းကရမ်းဖြစ်လာသေးလားပဲမသိဖိုးချိုကသူ့မိမကိုကြည့်ကအန်တကြီးကြီးပင်ဖြစ်လို့နေပါတယ်သူမကလည်းထားကိုမဝင်မရဲကြည့်လိုက်သူယောက်ျားဖိုးချိုကိုကြည့်လိုက်နဲ့ပြောတယ်မပြောတယ်စဉ်းစားနေပုံရပါလေတဲဒီမိမပြောဆိုပြောလိုက်လေမင်းနေကောင်းပြောဆောင်မို့ငါမနဲ့သိခံနေရတာနော်မဟုတ်ရင်ငါမင်းကိုတတ်မိပါမင်းဆရာကတော့စီကိုမပြောရင်ငါမင်းကိုဆက်မပေါင်းနိုင်တော့ဘူးဖိုးချိုရဲ့စကားကြောင့်တူမတယောက်မျက်ရည်များပင်ကျလာခဲ့ပါလေအခုမှငိုမနေနဲ့လှုပ်တုံးကလှုပ်ပြီးမှဆရာကတော်ကမင်းရဲ့ကျေးဇူးရှင်ကွာနားလေလားပြောရင်လည်းဒေါသထွက်နေတဲ့ဖိုးချိုကိုထားတယောက်နားမလည်နဲ့ဆိုတာကြည့်ရင်းနဲ့ဘာကိစ္စတွေမို့လို့လဲရင်အရေးကြီးလို့လားအရေးမကြီးရင်ပြောရခက်ရင်မပြောပါနဲ့
他讲连苗的烟皮咱们搞不了，对吗？漂泊什么病来你吧？都来你边搞了，妈妈家的屋里。没好不是个咯，这个妈买对烟那个咯，就别啊，都二楼楼他们店都在给我们给哦。苦了，苦苦给给的接触性是个咯嘛，都没也打骗你咯，就对他对来钱那边啊，弟妹嘛，漂来哩。好，好个，是个咯。第六把琴，杜马迪亚诺马动员团呢，三个龙的手托着拉给巴瑞。龙爷的那拉老个，杜马英国牛的米尼亚要拉给的。慢慢呀呀，艾迪尼个，国父出个西亚格罗罗英爷老古来看病闹一呗。杜马嘞巴基萨西罗嘞没了，阿古尼找你罗娃嘞。杜马嘞艾迪牛的米尼亚古，英爷个考来着，都出个牛的车古杜马来车贝贝，西亚吊水个罗来的。哎嘛，西亚个偷的苦背来的，哎，偷过，苦过付出少么？哎耶，五年内阿妈没有看见的。杜马嘞，我一个亚锦庄的来看来边，老爷子过付出过他们包烟呢，努力的钱嘛，偷过哎耶，五年内阿妈没有看的。哎，偷个怕偷来杜马，格拉妈明年的耶，来叫我来去来有吧？嘿，我都看漏着嘞，白西亚的漏着嘞，怕皮罗漏着嘞，也是来家了喏。好好老开呢，对吧？三个都这么表不？杜马嘞，眼底前头没了嘛？羡慕杜马个，不急乱弄我摘了，谁家个老狗底底前头老大嘞？不急过来，就咱他来嘞。哦，大将他都一闹一下，什么比？干嘛干嘛的骗你大哥？啊，哥哥，俺来扫地了没？俺的窟窿我偏偏比俺的鼻子又肮了嘛吼？都看呗，不露露也完嘞。地大地来前头嘞，古乱弄我嘞，他谁够那把呗？这三个是别跑遍你的小家庭，谁够你的家呗？杜马，杜马个困了被把下个老爷，杜马我们被留开米了吧？他也吃了个怕个，是靠倒霉你的杜马个经验，谁没讲撇到米包里？阿库马罗陪着你妈妈来杜马爷，第六撇满的最关键那个呗，他个技术别比顶阿妈吧？没好言，他都一弄一个，什么别木人的呗，回来看你了吗？果然让我再弄得把手来修把子。他个了挂心有没？谁个了？他没理解哟。哦，他的阿龙是吧嘞？他没理嘛？哎，那一旁边那点朋友是你的他，哎，你老朋友为你打干嘛？他没理谁讲大话嘞没？哎，你一忙尿的事情我老背着谁个嘞？都嘛对的谁个了？谁个了？我们靠吧呢？他老白靠吧？他个谁个了？我们脾气闹吧不？好给吧，妈妈他。他说：“没那偏没那。”哎，你现在来不比我们？杜马哥困了点么啦？哎，妈妈他困了吧？这杜马爷，哎，你老呢？破旧路里面变道边了，他得要先几点钟我吃来米吧嘞？先把这窟窿把拐么的看咋样嘞？杜马领我修路都出门嘛个，都穿我拉表演让他个困就背来嘛撇的。哎，窟窿，我表演的这硬的嘛，明年的来找你实验的给啥窟窿？也是龙那的路太米吧嘞？他不都给喷表演没没得着吧？没跟我来没表演吧？毛里你妈里面，你给啥个地多里人叫家里没？他爷爷在毛边，你爷家妈没好着吧？二弟龙呢？那也没那么着，都忙呢。他罗是因上月开的西雅团都多家玩着嘞。他罗那五个，再没有个老丁人都要死哪家嘞？都到他丁人转都，门里面问过没事吧？都忙个，丁人我妈现在靠上家里个出来呀。西亚的五个一直楼内一屋的五个就给他拉开吧嘞。爸爸姐，他没提过烟的口感拉屋的嘞，慢慢拉先。杜马也是他叫爸爸姐个刚的前景表个，慢慢的。爸爸姐，烟的口看下了杜吧，哎呀，杜个改变吧。哎，你个偷西亚个他过去个，他用贝蒂，贝蒂出来个了，他没路靠近皮包嘞，头脑西亚个。其实龙内都结果太个，得吃多几遍了。没呀不，龙内边，好有个便宜了吧？好有便宜人咯，阿公便宜了没？有啊，有龙面了，爸爸姐，哎呀，便宜边，俺得找外边捡了嘞。这家里了没稀少了，爸爸姐。没呀不，贝弟，有便宜人，爸妈龙面了不？有咋样，便宜了个吧？谁家出头说个，今年转头便宜大屏幕。他这要随身也记住呢，印度偏冷该玩了嘞。他也偶尔听话了，有偏头部一台，果然让我关心我一大岁数那没玩嘞。
ထိုကာလများမှာတော့ထားတယောက်များပါတယ်အိမ်မပြောခဲ့ပါအိမ်မဆိုးများကိုလည်းအဖန်တလဲလဲမှတ်နေမိပါတယ်သမီးအခုတလောမျက်နှာလည်းမကောင်းပါလားဘာလို့မျက်စိစင်းရင်းနေတာလဲသမီးရဲ့နောက်တစ်ပတ်အမေတို့အိမ်သိပ်ပြောင်းတော့မှပျော်ပျော်နေပါသမီးရဲ့မိခင်ရဲ့နှုတ်မှအိမ်သိပ်ဆိုတဲ့စကားလုံးကိုကြားလိုက်ရတဲ့အခါထားတယောက်လန့်သွားမိပါတယ်သူရဲ့စိတ်ထဲကနေလေဖယားဖယားမင်းနေတဲ့အယိုးနဲ့တိုက်ထားတဲ့အိမ်မှာနေရတော့မှာပါလားအမေနဲ့မောင်လေးညီမလေးတွေငါနဲ့ငါသမီးလေးအဲ့ဒီအိမ်မှာဘာတွေဆူဆူရွရွခြုံရမှာလဲဘသူကိုဖွင့်ပြောရပါမလဲဒုက္ခပါပဲထားတယောက်စိတ်ညစ်ညူးစွာတွေးနေမိပါတယ်ထိုအိမ်အကြောင်းကိုတော့ဘသူကမှဖွင့်မပြောပြခဲ့ပါအဲ့ဒီလုံနဲ့မကြခင်ပါပဲထိုအိမ်အစ်တို့သူတို့တမင်သားစုလုံးပြောင်းရွှေ့လာခါအိမ်သစ်တပွဲမှာတော့ကမ္ဘာဝရုပ်ဖတ်ချင်းများပါပြုလုပ်ခဲ့ကြပါတယ်သို့တော်လဲမမြင်ရတဲ့ကံကြမ္မာကတော့ထားလို့မိသားစုကိုစောင့်ကြိုလို့နေခဲ့ပါပြီ။ကိုလန်းတော်ကျမကိုကွာရှင်းပေးပါ။ဘာ?ဘာပြောလိုက်လဲထား။ရှင်ကြတဲ့အတိုင်းပဲလေ။ကျမရှင်းလို့ဖောက်ပြန်တဲ့ယောက်ျားတစ်ယောက်နဲ့ဆက်ပြီးမပေါင်းနိုင်တော့ဘူး။မလုပ်ပါနဲ့ထားရဲ။ကိုတောင်းပန်ပါလေ။ထားကိုကိုတကယ်ချစ်တာပါ။ပြီးတော့တမီးလေးလည်းရှိသေးတယ်လေ။တမီးလေးကအခုမှလာသားရွယ်လေ။တမီးလေးမှအဖေမဲ့သွားစေချင်လို့လာထားရဲ။ရှင်အစကလေးကသမီးလေးမျက်နှာထောက်ခဲ့ရင်အခုလိုဖောက်ပြန်မှာမဟုတ်ဘူးလေအခုတော့ဟိုမိမနဲ့လူကြားလို့မှမကောင်းရှင်တို့ဇလန်းတွေကျမအကုန်သိပြီရှင်လည်းအခုလိုခိုးချောင်ခိုးဝတ်နဲ့သူနဲ့ဖြစ်နေမှစားပေါ်တင်ယူလို့ရတာပေါ့ကျမလည်းအရွယ်ငယ်သေးတယ်ကျမဘဝအတွက်နောက်ထပ်လက်တွဲဘော်ကိုထပ်ပြီးရွေးချယ်ပိုင်ခွင့်လိုချင်တယ်ကိုသူ့ကိုလုံးဝမချစ်ဘူးသားကိုဘလို့လုပ်ပြီးသူနဲ့ညှိတွေ့တောင်းမိမှမသိဘူးအခုမှတော့ဘာမှလာမပြောနဲ့ရှင်ကျမကိုမကွာပေးရင်တရင်မှုနဲ့ရောတိုင်းမှုအထိပါတိုင်မယ်အဲ့ဒီချိန်ကျရင်ရှင်လည်းအလို့ပြုတ်ထောင်းကြမယ်ကွာရှင်းပေးမှလားတိုင်ရမှလားချိန်ကျတဲ့လမ်းကိုရွေးပါပြတ်သားစွာပြောကလက်ထွက်ခဲ့တဲ့ထားကိုကိုလွမ်းတော်တယောက်ကြည့်ကမျက်ရည်များကျလို့နေပါတယ်ထားကတော့နောက်ပင်လည်းမကြည့်တော့ပါအဲ့ဒီလုံနဲ့အိမ်သစ်တက်ပြီးမကြခင်မှာထားရဲ့သမီးလေးငားလာတာအရွယ်မှာထားနဲ့လွမ်းတော်တို့နှစ်ဦးကအချင်းလင်များအဖြစ်မှတရားဝင်ကွာရှင်းပြဆဲခဲ့ကြပါတော့တယ်ကိုကိုနွေတို့တရားဝင်လက်ထပ်ကြရအောင်နော်ကိုကိုမိမနဲ့ကိုကိုလည်းတရားဝင်ကွာရှင်းလိုက်ကြပြီပဲမင်းယူနေလားနွေအခုပဲကွာရှင်းပြီးမင်းကိုချက်ချင်းလက်ထပ်ရအောင်ငါကခွေးလားတဲ့ရဲ့အရာရှိအတိုင်းဝန်းကြမှာငါကိုခွေးပြင်အောင်လုပ်နေတာလားမင်းသိလားငါသမီးလေးကငါကိုအဖေလို့ခေါ်တာတော့မကြောက်ရသေးဘူးကွာအခုတော့သမီးကိုရောထားကိုပါဆုံးရှုံးခဲ့ရပြီကွာစိတ်တို့ကထွက်သွားတဲ့လွမ်းတော်ကိုချီကနွေကပခုံးတစ်ချက်တွန်းလိုက်ပါတယ်ဤနေ့ရက်တို့ရောက်ရင်အတော်လေးကြိုးစားခဲ့ရသည်မဟုတ်ပါလားအိမ်ရဲ့ကောင်းရင်ဘက်မှတစ်ချက်ချင်းနဲ့ခြေတံကြောင်းထားရဲ့မိခင်ဖြစ်သူတော်ဝေတယောက်နှုတ်လာခဲ့ပါတယ်ဟင်အိမ်ကောင်းရင်ကဘယ်သူလမ်းလျှောက်နေပါလဲတော်ဝေတယောက်ခြေတံကြောင်းရဘက်သို့ထားကြည့်ရဖြူဖြူအရေးတစ်ခုကပတင်းပေါက်စီမှဖြတ်သွားတာကိုတွေ့လိုက်ရပါတယ်ထားတော့တားမိရဲ့အိမ်ခန်းတကားဖွင့်တံကြောင်းထားကြည့်လိုက်ရအစောတုန်းကဖြူဖြူအရေးကထားရဲ့အိမ်ခန်းထဲသို့ဝင်သွားတာကိုတွေ့လိုက်ရပါတယ်အဲ့ဒီတော့တော်ဝေလေခြေတံဖော့ဖော့နင်းကသမီးဖြစ်သူအခန်းထဲသို့ချောင်းကြည့်လိုက်တော့အိပ်ပျော်နေတဲ့မြေးလေးပြင်မှာရက်ကကလေးကိုစိုက်ကြည့်နေတဲ့မိမသဏ္ဍာန်ဖြူဖြူအရေးကြီးကိုတွေ့လိုက်ရပါတော့တယ်။ထိုရက်ကအရက်ကခုနှစ်ပေခန့်ရှိပြီးတော့သပင်လို့ထင်ရတဲ့အရာများကလည်းရက်နေတဲ့ကျမ်းမြင့်တိရှိတယ်လို့ထင်ရပါတယ်။သူရက်ကြီးရဲ့ဘက်သို့ဖြူဖြူအရာကြီးကလင်းမြန်စွာလွင့်လာပြီးတော့ထိုအရာကတော်ဝေကိုဖျက်တိုက်လိုက်သဖြင့်တော်ဝေတယောက်အလုံးကိုလန့်ဖြန့်သွားပြီးနောက်သို့ပလက်လန်လဲကျသွားပါတော့တယ်။ဟုံးငယ်ပြိုလဲကြတဲ့အတူထားတယောက်နိုးလာပြီးတော့အတန်ကြာရနေရသူအလင်းမြန်ထားကြည့်လိုက်ရသူ့ရဲ့အခန်းဝမှာလဲနေတဲ့မိခင်ဖြစ်သူကိုတွေ့လိုက်ရပါတယ်ဟင်အမေထထညဘကြီးဘာဖြစ်တာလဲဘာမှမဖြစ်ပါဘူးသမီးတို့သားမိတွေအိတ်နေလားလာကြည့်ရင်းနဲ့အခန်းမသိင်းလို့လဲတာပါအမေရဲ့စိတ်မပူပါနဲ့နောက်ဆိုညဘကြီးတတိထားနော်အေးပါကွယ်အဲ့ဒီလိုနဲ့တော်ဝေတယောက်အိယာလေးကိုပြောင်းဝင်လာကအိပ်ပျော်ရန်ကြိုးစားတော့လေပြန်လဲအိပ်မပျော်ခဲ့တော့ပါထိုစဉ်ချင်းကထားရဲ့မောင်လေးအကြီးကတက်ကြွအဆောင်မှာ၎င်းအငယ်နှစ်ယောက်ကတော့ပေါ်လာဆောင်မှာ၎င်းတွားနေကြသဖြင့်အိမ်မှာတော့ထားတို့သားမိနဲ့မိခင်ဖြစ်သူသားရှိကြပါတယ်အခုတလောဒေါ်ဝေတယောက်စိတ်တွေလေးလံလို့နေပါတယ်ဒီအိမ်မှာသူတို့သားမိမျိုးလေးအပြင်တခြားတယောက်ရှိနေတကယ်ဆိုခံစားနေရတယ်ဒုသဖြင့်တော့တမီးဖြစ်သူထားနဲ့မြင်းငယ်လေးတို့အခန်းမှာအရေးတစ်ခုကိုဖျက်ခနဲပုံစံနဲ့မကြာခဏတွေ့မြင်နေရတာကြောင့်စိုးရိမ်သိပ်တွေဖြစ်လို့နေမိပါတယ်။သမီးကြီး
အမေတို့အခန်းလေးပြေးကြရအောင်နော်ဟင်ဘာဖြစ်လို့လဲအမေရဲ့အမေခန်းကဘာဖြစ်လို့လဲသားတယောက်အံ့ဩစွာမေးရင်းနဲ့အိမ်မှာအတိုက်ခံထားရသည့်များကိုတွေးမိကချက်သိမ်းများပင်ထလာခဲ့ပါတယ်မိခင်ဖြစ်သူကိုလည်းဖွင့်ပြောရင်ကောင်းမလားလို့တွေးမိပေမဲ့စီချိုယောဂဝေဒနာတဲ့မိခင်ကြီးကိုချီကစကလုံးများကထွက်ကြမလာခဲ့ပါဒီလိုပဲအခန်းချင်းလဲအိတ်ချင်လို့ပါလဲအိတ်တာကရတယ်လေအမေရဲ့တမိကကလေးပခတ်တွေအဝတ်ပေတို့တွေကပြန်ရွှေ့နေရမှာညပဲအိတ်ချင်ခဏလေးပဲလဲအိတ်ရအောင်ပါပစ္စည်းတွေကတော့မရှိပါနဲ့တမိရဲ့အင်းမအဲ့ဒါဆိုရင်လဲအမေသဘောပဲလေအဲ့ဒီလိုနဲ့မိခင်ဖြစ်သူရဲ့တောင်းဆိုမှုကိုလက်ရောခဲ့ပေမဲ့အပေကြောင့်မိခင်ဖြစ်သူကဒီလိုလဲအိတ်ရတယ်ဆိုတာကိုတော့သားတယောက်နားမလည်ခဲ့ပါမိရင်လည်းကြေးရရမဖြစ်တာကြောင့်သူလည်းထပ်ပြီးမမေးမိတော့ပါအဲ့ဒီလိုနဲ့အခန်းချင်းလက်အိပ်ပြီး25ရက်မြောက်သောနေ့ရဲ့ညနေ6နာရီခွဲအချိန်ခန့်မှာတော့တော်ဝေတယောက်ထမင်းစားတော်ပြီးနောက်အင်းရှိမှဖြားလေးခင်ကတီးပြီးကြည်နေပါတယ်သူစင်ပါပဲသမီးသာသမီးရေအမေအသက်ရှူတွေကြက်လာပြီအမေဘလို့ဖြစ်တာလဲခဏလေးသမီးဆရာဝန်စီကိုဖုန်းဆက်လိုက်မယ်ဟယ်လိုဆရာလားအမြန်လာပြီပါအမေကအသက်ရှူတွေကြက်နေလို့အမေဆရာဝန်ကိုခေါ်ထားပြီခဏလေးနော်ခဏလေးအားတင်းထားနော်အမေမိခင်ရဲ့မျက်လုံးများကမျက်ဖြူတစ်ချက်တစ်ချက်လန့်ကအသက်ကိုခင်းရဲစွာရှူနေရင်းနဲ့ငြိမ့်သက်သွားပါတယ်အခဏအတွင်းမှာပဲမိခင်ဖြစ်သူရဲ့အချိန်နှီးကြောင့်ထားတယောက်ချိန်မကင်မိလက်မကင်မိဖြစ်လို့နေရှာပါတယ်အမေဘာမှမဖြစ်ရဘူးနော်တမိမအမေမရှိလို့မဖြစ်ဘူးသူ့နှုတ်ကနေတဖွာဖွာညင်းရင်းနဲ့မိခင်ကိုပွတ်ဖက်ထားမိပါတယ်အဲ့ဒီလိုနဲ့မကြခင်ပါပဲဆရာဝန်ရောက်လာကစမ်းသက်စစ်စင်းပြီးတော့ဆုံးသွားပြီသမီးတွေးကြူတက်ပြီးဆုံးသွားပြီစိတ်မကောင်းပါဘူးကွယ်ဟင်အမေမဖြစ်နိုင်ဘူးအစောတုန်းကမှအကောင်းကြီးပါဘာမှမဖြစ်ပါဘူးအခုတော့တေးပြီတဲ့လားမဟုတ်ဘူးအမေမတေးရဘူးထားတော့မောင်နှမတွေကိုဒီလိုကြီးနှုတ်ဆက်မတော်ပါနဲ့အမေရဲ့အမေသမီးမကအခုအားကိုးစရာလင်ယောက်ကြားလည်းမရှိတော့ဘူးလေအခုတော့အမေကပါထားခဲ့ပြန်ပြီ။သမီးကလေးပေါ့ဆာလေးနဲ့မောင်လေးညီမလေးတွေနဲ့ဘသူ့ကိုအားကိုးရတော့မှလဲအမေရဲ့။ရက်ဆက်လိုက်တာကံတရားရဲ့။ထားမှဘာဖြစ်ရှိလို့လဲ။ဘာကြောင့်များကံမကောင်းခြင်းတွေကြီးဆက်တိုက်ဖြစ်နေရတာလဲ။အဲ့ဒီလိုနဲ့ပဲရန်ကုန်မှာနေထိုင်တဲ့မိခင်ရဲ့ညီမဖြစ်သူထံသို့မိခင်တည်ဆုံးမိဖြစ်ကြောင်းအကြောင်းကြားလိုက်ပါတယ်။ထားတော့မောင်နှမ၄ယောက်လုံးအမေရဲ့ရုပ်ခန္ဓာပေးမှမျက်ရည်မဆိုင်နိုင်အောင်ဖြစ်ကြရတယ်။ဘာရောကောင်မှမရှိပါပဲကောက်ခံငင်ကရုတ်တရက်တေဆုံးတော့ရချတဲ့မိခင်ဖြစ်သူကဒီအိမ်မှာပြုတ်လို့ထားတဲ့အောက်လန်းတိုက်ကြောင့်တေဆုံးရတာလို့ထားရဲ့စိတ်ထဲမှာတွေးနေမိပြီးယူယုံမရဖြစ်လို့နေမိပါတယ်ထားကိုခွန့်လို့ပါအမေရဲ့ထားအမေကိုအဖြစ်မှန်နဲ့ဖွင့်ပြီးမပြောပြခဲ့လို့အမေဒီလိုအဖြစ်ဆုံးနဲ့ကြုံရတာပါထားရဲ့အဖြစ်တွေအတွက်တသက်လုံးနောင်နာရနေရတော့မှာပါထားစိတ်ဆင်းရဲလို့တေးတာတေးလိုက်ခြင်းနဲ့မိခင်ရဲ့အလောင်းပေးမှာတို့ပြောကငိုနေတဲ့ထားကိုကြည့်ရင်သူရဲ့တငယ်ချင်းနွန်းဒီကထားရဲ့စိတ်ကိုထိမ့်ပါနေ့မှလည်းလူမမဲအရွယ်သမီးလေးနဲ့ပြီးတော့မောင်လေးညီမလေးတွေရှိသေးတယ်လေနေသာတစ်ခုခုဖြစ်ရင်သူတို့လေးတွေဘယ်သူကိုအားကိုးရမလဲနေပြူလွတ်လို့မရဘူးတငယ်ချင်းအထူးသဖြင့်နေသမီးလေးဤသေးကိုနေလူလားမြောက်အောင်ပြုစုပေးရအောင်ပါလေနေသမီးမှာဖေးရေးဆိုတော့ရှိတော့တာမဟုတ်ဘူးလေတငယ်ချင်းရဲ့နွန်းဒီရဲ့တတိပေးစကားကြောင့်ထားတယောက်အသည့်ပြန်ဝင်လာခဲ့ပါတယ်ဟုတ်တယ်နော်ငှမောင်လေးညီမလေးတွေကလည်းပညာရေးတပိုင်းတစားနဲ့သမီးလေးကလည်းလာသားအွယ်လေးငါအာတင်းထားပါမယ်ဟာဒီထက်ဆိုးရွားလာတာတွေလည်းကြုံလာနိုင်သေးတာပဲလေနင်မေးမှငါအမျက်ရှိနေပေးပါမယ်နင်လိုအပ်ရင်အချိန်မီးဖုန်းဆက်လိုက်ပါငါနဲ့စီကိုအရောက်လာခဲ့ပါမယ်တကယ်ချင်းရဲ့ကျေးဇူးပါနွန်းနီရဲ့မလိုပါဘူးထားရဲ့အခုနင့်မေကိစ္စအတွက်ဆိတ်ဖြောင်ဖြောင်စီစဉ်ပါနေသမီးဤသေးလေးကိုငါထိန်ပေးမယ်နော်ထို့နောက်တငယ်ချင်းနှစ်ဦးတင်းချက်စွာနဲ့ဖတ်ထားမိကြပါတယ်အဲ့ဒီလိုနဲ့နောက်ရက်မှာတော့မိခင်ရဲ့ညီမဖြစ်သူလည်းအိမ်သို့ရောက်လာကြတယ်သူစင်မှာထားရင်တော်လေးကအသားများတဆက်ဆက်တုံလာကထားအမေပါဟင်အမေအန်ဒီလေးစီကိုအမေဝင်ပူးနေတယ်သမီးကြီးထားရေအမေမပြောလိုက်ရလို့ဒီအိမ်မှာမနေကြနဲ့လုံးဝမနေကြနဲ့အကုန်တေကုန်လိမ့်မယ်အမေစကားကိုနားထောင်ပါဒီမှာဆက်နေရင်အကုန်တေကုန်ကြမှာသမီးရဲ့အန်ဒီလေးနောက်ကိုမောင်နှမတွေအကုန်လိုက်သွားကြအကုန်လုံးကိုတက်ပြစ်လိမ့်မယ်
အမေစကားကိုနားထောင်ပါဒီအိမ်မှာဒီအိမ်မှာတယောက်မှမနေကြပါနဲ့အမေအမေတော်ဝေးရဲ့ဝိညာဉ်ကပြောလို့ရအမြန်ပြောပြီးနောက်ထားရဲ့အန်တီလင့်ခန္ဓာကိုမှထွက်ခွာသွားပါတယ်အဲဒီလိုနဲ့ထားတို့လည်းဘာမှမေးချင်မေးမရလိုက်ကြပါထိုနေ့ညမှာတော့ထားရဲ့မောင်ကြီးဖြစ်သူကအင်းရှိတန်းလင်းမှာထိုင်ကတူတယ်ဝမ်းနေစွာငိုကြွေးနေစင်မှာပဲသူ့ရဲ့နားထဲမှာတာကြီးအင်းနဲ့ကိုဝင်တော့အင်းပြင်မှာတယောက်တည်းမနေနဲ့အနေများတယ်အင်းနဲ့မမြဝင်အဲဒီလိုမိခင်ဖြစ်သူရဲ့တူတူလက်လျအတန်ကြောင့်အင်းနဲ့သူအမြန်ပြေးဝင်လိုက်ပါတယ်ထိုစင်မှာပဲရေးစက်မှာဘသူမှရေးမတင်မှာပဲအလိုလိုအတန်များထမြည်လို့လာခဲ့တယ်အင်းပြင်ဘက်ကမိများကလည်းဖွင့်လိုက်ပိတ်လိုက်ဖြစ်နေပြီးတော့တကားများကလည်းအလိုလိုပွင့်လိုက်ပြန်ပိတ်လိုက်ဖြစ်နေကြပါတော့တယ်ထားတော့မောင်မများလည်းငိုသူကငိုနဲ့ကြောက်လိုက်တဲ့ဖြစ်ချင်းအတူပါလာဆောင်တဲ့သူများကလည်းနေစရာနေရာမရှိအောင်ပဲကြောက်ရွံ့နေကြပါတော့တယ်ရေများကအလိုလိုပွင့်နေချင်းအိမ်ပြင်ဘက်မှာတူတူရောက်လမ်းလျှောက်ချင်းစတဲ့အတန်များကတညာလုံးကြားနေကြပါတော့တယ်အရက်ထဲမှာလူများကလည်းထားတို့အိမ်ရဲ့ဖြစ်စဉ်များကိုပြောမဆုံးဖြစ်နေကြပါတော့တယ်အဲဒီလိုနဲ့ထားတို့ရဲ့မိခင်ရက်လည်ပြီးတဲ့နေ့မှာပဲထားတို့မောင်နှမတွေလည်းတော်ရှိရာရန်ကုန်သို့လိုက်ပါပြောင်းရွှေ့လာခဲ့ကြပါတော့တယ်။ထားနဲ့လွမ်းအောင်တို့ကြွားချင်းပြီးတနည်းခန့်အကြာမှာတော့လွမ်းအောင်နဲ့နှွဲ့ဆိုတဲ့အမျိုးသမီးတို့ကလက်ထပ်သွားကြတယ်လို့သိလိုက်ရပါတယ်။ထို့သတင်းကိုကြားတော့ထားရဲ့စိတ်ထဲမှာဘလို့မှမခံစားရတော့ပါ။ထားတို့နေထိုင်ခဲ့တဲ့အိမ်လေးကတော့အလွန်ကိုအချောက်လန့်ကျန်းနေလို့နာမည်ကြီးလျက်ရှိနေပါတော့တယ်။ထားကတော့ထိုအိမ်ကိုရောက်လို့တော့လေဘသူမှမဝယ်ရကြပါ။အဲ့ဒီလိုနဲ့နောက်ဆုံးမှာတော့ဝင်းချီလိုအပ်နေတဲ့ထားကိုရနီကကူညီတဲ့အနေနဲ့ထိုအိမ်ကို16သိန်းပေးကထားထံမှဝယ်ယူပေးခဲ့ပါတယ်။တငယ်ချင်းဖြစ်သူနွယ်နီရဲ့လက်ထဲမှာလည်းထိုအိမ်လေးကနှစ်တော်ကြာသည့်အထိရခင်တိုင်းသာတည်ရှိနေပါတယ်။ထားကတော့မောင်နှမများကိုဘွဲ့ရပညာတတ်များဖြစ်သည့်အထိထောက်ပံ့ပေးကသမီးလေးဤသေးကိုလည်းပြုစုဆောင်ရှောက်ခဲ့ပါတယ်။ထားတယောက်နောက်အိမ်တော်မပြုတ်ဘဲနဲ့တူဦးရဲစူးစမ်းရက်တည်ခဲ့ရာသမီးလေးဤသေးပင်တက္ကသိုလ်ကျောင်းသူတဦးဖြစ်လို့နေပြီဖြစ်ပါတယ်။သမီးဤသေးဟုတ်အမေပြောလေသမီးဖေနဲ့တွေ့ရင်တွေ့လို့ရတယ်နော်သမီးလေးကအခုဆိုရင်အရွယ်ရောက်လာပြီကိုပိုင်တွေးခေါ်စဉ်းစားချင်းချင်းတတ်ပြီလေသမီးမတွေ့ချင်ဘူးအမေသူသာသမီးကိုတကယ်ချစ်ရင်အစကတည်းကလာတွေ့လို့ရတာပဲသူ့ရဲ့နောက်အိမ်တော်နဲ့လေသားသမီးတွေရှိနေတော့သမီးကိုဘယ်သတိရပါမလဲသမီးဘဝမှာအဖေဆိုတာမလိုအပ်ပါဘူးအမေရဲ့အမေရဲ့မေတ္တာနဲ့တင်သမီးလုံလောက်ပါပြီနောက်ထပ်အိမ်တော်မပြုတ်ပဲသမီးကိုပြုစုဆောင်ရှောက်ပေးတာနဲ့တင်သမီးဘွားကပြည့်စုံနေပါပြီ။သမီးမှာဝမ်းခွဲမောင်နှမတွေလည်းရှိနေတာပဲအမေရဲ့။ကျန်တော့ဘာမှမလိုအပ်ပါဘူး။အော်သမီးလေးရေလိမ္မာလိုက်တာကွယ်။ထားတယောက်သမီးဖြစ်သူကိုတင်းတင်းကြပ်ကြပ်ဖတ်ထားလိုက်မိပါရဲ့။ဟယ်လို။ဟယ်လို။နွေးနီလား။ထားပါ။ဟဲ။ထား။နေကောင်းလား။ကောင်းနေနွေးနီ။အခုသမီးလေးရဲ့ဤသေးက16နှစ်ပြည့်ပြီလေ။အဘုံနဲ့လို့ဖို့အဖေမဘုံနဲ့လို့တယ်။ငါကသူနဲ့မတွေ့ချင်ဘူး။အဲ့ဒါကြောင့်နင်ငါ့ကိုကူညီပါအောင်ဟဲ။မနေ့ပြန်ကမော်လမြိုင်ကိုလာမယ်။ဝမ်းသာလိုက်တာထားရဲ့။ငါလည်းနင်ကိုပြောပြစရာတွေအများကြီးပဲ။မနေ့ပြန်နင်ရောက်ရင်ငါ့ကိုဖုန်းဆက်တော့ငါလာချိုမသိလား။အဲ့ဒီလိုနဲ့ပဲထားတယောက်မော်လမြိုင်သူ့မသွားလို့တော့လေ။သွားရင်အကြောင်းတရားများကပေါ်လာခဲ့လိမ့်မည်။ရှင်းသာစရာ၊ခြေခွဲစရာအိမ်များနဲ့ပြည့်နေတဲ့ဇာတိမြေတို့ထားတယောက်ခြေဦးမလဲပြစ်ဒီမှာကြာခဲ့ပြီမဟုတ်ပါလားအခုတော့ဇာတိမြေသူတွားရပြီတော့မယ်ဝတန်ကာလမို့မိုးများကတဖွဲ့ဖွဲ့ကြာလို့နေပါတယ်ကာရမန်ပတင်းပေါက်မှာစီးကြနေတဲ့မိုးဆက်များကိုထားတရအထိပယ်မဲ့စွာငေးမောရင်းနဲ့တစ်ချိန်ကမိုးဆက်များကြားနဲ့တွေ့ဆုံခဲ့ဘူးသူနဲ့လည်းအခုတော့အဝေးဆုံးဝေးခဲ့ကြသည်မှာဆယ်စုံနှစ်နှစ်ခုနီးပါးပင်ပြည်တော်မယ်ကဲခီးသည်များခေဆုံးပါပြီဗျာကောင်းစပရာရဲ့အတန်ကြောင့်ထားလေတွေးနေရမှသတိပြောင်းဝင်လာခဲ့ပါတယ်ကောင်းကောင်းနဲ့ဆင်းလိုက်တဲ့အခါအတင်းဆောင်ကြုံနေတဲ့နွေနီကိုတွေ့လိုက်ရတယ်။ထားနွေနီတူးနာမည်တူးခေါ်ကပြည့်ဖက်မိကြပါလေ။တငယ်ချင်းတူးလုံးရဲ့မျက်ဝန်းမှာတော့မျက်ရည်ကိုစီများနေဖြစ်တယ်။မတွေ့တာကြာပြီမို့လို့လေပြန်တွေ့ရတဲ့ခဏမှာဝမ်းသာဝမ်းနဲ့ခံစားနေကြရပါလေ။ထားနင်ကအရင်လိုပဲနော်။စပင်းနေတူတော့တာကလွှဲရင်အရင်လိုလှတော့မယ်။နင်လည်းဝါလာတာကလွှဲရင်အရင်လိုချစ်စရာကောင်းတော့ပဲနွန်းနီထို့တော့နှစ်ဦးသားလွတ်လပ်ပေါ်သွားသည်ရီမောလိုက်မိကြပါရဲ့အခုချိန်မှာတော့အသက်40ဆုံးဆုံးရှိပြီဖြစ်ကြပြီမလဲငယ်တငယ်ချင်းနဲ့တွေ့ဆုံကြချိန်မှာတော့
Mimi Koko Sachang Nethami Apyo Limya Gaito Pian Lai Thin Mi Nicha Baro Re. Eri Lone, Nui Niye Engo Yau De Kha, Shimu Chuka Nyata Saja Pino. Tha, Ngan Nengo Pio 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 Zia Si De. Pio Li Nui Ni. Wisho Da Poha Maku Wusho Da Ngaro Ayan Yung Dwa Bi. Nenga Pahu Chi Bi Chiyo Na Le. Nenga Ro Diga Pio Mora Bedi Bam Le. Kula Nang Nuk Chiyo Le. Ngan Se Muin Zahu Ha, Turo Chiyo Ngo. Ni Ba O, Se Muin Zahle Ngan Pio Pio Me. Turo Nenwe Di Le Re Chiyo Le. Emma, Nen Pio Pio Jinta Basu Le Pio Le. Di Lu Tha Ye. Yuan Nang Ye Miu Thami Miu Ma Pio Shui Bi Na Bae. Luan Nang Ne Nue Su Re Tai Yemu Tumaru Ga. Di Ya Wun Le Thay Lai Cha Ba Re. Kuku, Pian La Nau Cha Lai Da. Heng? Iya Re Tau La Bia Mi La. Nue Ma Ro Ko Wun Jin Ne Emma Tiao Te. Kuku Ga Ro, Sen Jin Ga Ha Ma Re Ne Ke Ni De. Di Ma Nue, Me Me Ni Vi Ti Ne. Tha Ga Ko Wun Ne Emma Tiao Te Mo, Nga Bia Me Su Ro Nga Me Nga Go Palu Re Miu Zai Pia Yong Ge Le. Me Nga Ku Ro Tha Go Ko Jin Sa Da Bi Bo. Nga Le Pian La Je Ma Re Kwa. Tapi me, turu kali, me lu beli, ngaco. Tua baru, nuai macam jenis apa? Tahu sura adangu macam jenis apa? Kuku macam ni, nuai gua tapi lai. Nada kan nuai si ma, tahu sura me macam lama biar ni. Hau bawi biar, kau mawi. Lebih amal orang ni macam biar apa? Oh, thaya meka siju tuju jang ti doa lah no. Aku ni macam debu de. Me le dah cila yang teri tahu. Siju tuju di bawah pini me. Kuku, tau baru, hari ini nuai ga kuku, ian cilu piye ada ba? Ngaku ian cete, hula, ngaku lor thago kuri memi ya bukua, menti la, mengo tuju jam siang nemu, ita bume, ngaji nema lor thaga sini rumeh, ngaku sari tao menti birali, aku lor, ngaku menti biru cuanya sen yang lebih kuah, piaja ya piaja itu kuku ini deh luar ngaku cika, nuai dia mnyi mnyi si cia lagi balai. Dari ka, kuku kuku ciri lele wudi soye, nuai cici nana ji lezen kama me. Tutiya tutu papa ni tua lay bare. Nuai sura miut mika, temi lini awam mige pin ciri ni lebi. Temi ini udi pin, abis apa uye mian tu yau labi pin dole, tru ye pakai maro, puisi umi pin ciri bare. Adi lo nete ya maro, nuai dia awam ibu dia mah hencha yang tali ni zema, lego tasha tua gede. Ibu jangan mah mige pin tu ye odan jaw. Hei, ame, ha, lelaki tuan ala, tu dia kami aji be. How dia demi, pati pati lelito ibu bapa. Lama dah dah yang aga, atau ane bima piao be, tetapi sini kai ke na cenglo ni wale. Nyawa dia maro, kai ke muzang elu bima piao geba. Ame laga maybe pau ni de, seung piaji bala, pau nani letuan ni de. Nero tami seung piao leka, nai ma siju tuju yoga si ni man tila ya bi. Tadi dalam malay, aduan ini lagi ini bila saja, lagi awam apa cakap bila ya warai. Lagi le Yunen turu baku, awalan yang kain sihir wakaro, tiba awam apa yang pisah ya lebi. Tuh dole, aku tu ye juga, imian ye jatuh matu agba. Tapi lagi awam ni agan ni, dah zaman ini suila tapi, terang sini ni ati teman cipu ya pi malai. Terang sini ni malay teman lagi salah juga tapi, nausong le ini ni agan ni, cakap bila ya pi malai. Miba muda ka, engah tu mewah lagi dole. Nuri dia ada cila deka, let papiya pawan eh sendan niya warori. He? Dah tu adi miba ka, aku let papi masih rawu bo. How deh ta? Oh, aku duri miba tele caw siak kau malano. Thaga ro, tu ku sih tegu masih rawu. Thaga miba me, kan niya kara mami bu non nuri. How dah bo thaye? Kau ni malu lamian je, lihat yang ah, tengah ni macam mana wenya pungku tua raja, amau duga puyi tadi lagi balai. Lihat wenya mupa mereka lulus ni raja, thaga tu yang bermasa dah ini ye cedih kota seni lade. Iyang thay, mana pihak mana ni mampu ni tatau bi mana? Ima, cedih bantu ni. Adi lono tengah jenih ah, iya thay malu lihat yang dua kuzi ni jinda ni caga, macam yang mabe ipio tua caga balai. Luan orang dia, lagi ini orang ni terlalu mewah ni tanjat awal eh. Mana sah sabi na, ni ni kan luan orang tanam bawang ni macam tu ah, payah juga sampai ke deh. Sempiye lah ni, pi deh. Tuga ni ni tu je ni pion ni dah.
ငါကလည်းထားမလာဘူးလူကြုံနဲ့ထည့်ပေးရမှာလို့ပြောလိုက်တယ်ငါသူနဲ့လုံးဝကိုမတွေ့ချင်ဘူးနော်နီစိတ်နာတယ်ငါနားလဲပါတယ်ထားရဲ့ထားရင်တို့အရင်နေခဲ့တဲ့အိမ်ကြောင့်မမေးတော့ဘူးလားမေးချင်တာပေါ့အမေကိုလာရင်လက်လေလှုပ်ပေးခဲ့တယ်အခုဒီအိမ်ကအရင်တိုင်းမဲလာရင်အခုဒီ၆လနေတော့မဲလားမေးရင်းနဲ့အတန်နာတေဝင်ကမျက်ရည်များကျလာပါတော့တယ်အဲ့ဒီအိမ်ကိုပြီးခဲ့တဲ့၃နှစ်လောက်ကဘာသာကြားတွေဝယ်လိုက်ကြတယ်ထားသူတို့နေတော့ရောဘာမှမဖြစ်ကြဘူးလားနော်နီငါအဲ့ဒီအိမ်နဲ့ပတ်သက်လာရင်အမြဲလိပ်ပြာမလုံးသလိုခံစားရတယ်ငါအမေလို့အပြစ်မရှိပဲတည်ကြမှာငါအရင်ဆိုးရင်လည်းဟာငါအမေတည်တာလည်းအခုထိနောင်လိုက်ရလို့မဆုံးဘူးအဲ့ဒီလိုမတွေးပါနဲ့ထားရဲ့နင်လည်းသူတို့ဘာလို့ကြံတာခံခဲ့ရတာပဲလေအဲ့ဒီအိမ်ကအခုထိအရင်တိုင်းပဲလားနော်နီနော်နီကခေါင်းကိုဖြင်းချင်းစွာခါရမ်းလိုက်ပြီးနောက်မဟုတ်ဘူးထားဘာသာကြားလူမျိုးတွေကနင်တို့အိမ်ကိုဝယ်ပြီးအိမ်ကြီးကိုဘူဒူစာနဲ့ထိုးဖျက်ပြီးမှအစ်စ်ပြန်ဆောက်ကြတာအဲ့ဒီကလေးကအဲ့ဒီနားတဝိုက်မှာ6လနဲ့မကြားရတော့ဘူးအိမ်ကိုဖျက်ပြစ်တော့အောက်လန်းအစီရင်တွေလည်းပြတ်သွားပုံပဲဟူးတော်ပါသေးရဲ့နွေနေရဲ့အခုမှပဲစိတ်အေးရတော့တယ်ထိုးရင်ကတော့ဈေးချုပ်ကောင်းဝင်အနီးမှာတီးရှိကအခုလက်ရှိမှာတော့ဘာသာကြားလူမျိုးများနေထိုင်လျက်ရှိပြီးကာလတန်ဖိုးအပြင်အတော်ပင်တန်နေပြီဖြစ်ပါတယ်အဲ့ဒီလိုနဲ့နောက်နေ့မှာတော့ထားတရမော်လမြိုင်မြို့ကနေမိမိလက်ရှိနေထိုင်ရာမြို့လေးသို့ပြန်လာခဲ့ပါတယ်။ကာဘော်ကနေမြင်ကွင်းများကတီးရီကျန်ခဲ့တဲ့ကဲ့သို့ထားရဲ့အတိတ်အရေးဆိုးများသည်လည်းဝေးရွေသွားပြီလို့ခံစားနေရပါတယ်။ထားရဲ့သမီးလေးဤသေးလေးဥပဒေဘာသာရပ်နဲ့ပွဲရရှိက SCCI Level 3ကိုလည်းအောင်မြင်ပြီးဖြစ်လို့ဘာသာစကားနှမျိုးလည်းကျွမ်းကျင်စွာတက်မြှောက်ခဲ့ပြီးဖြစ်ပါတယ်။တော်ရွေထက်မြတ်သောထားရဲ့သမီးလေးကအိမ်တော်ကြီးလေးကံကောင်းခဲ့ပါတယ်။ဤသေးလေးကတင်မတော်တူနဲ့အိမ်အောင်ချာကမိခင်ဖြစ်သူကိုလည်းလာစဉ်ထောက်ပံ့ငွေများနဲ့ကတော့လေးရှိတဲ့ကဲသို့ခြေဆုပ်လက်နဲ့လည်းပြုစုပေးတတ်ပါတယ်။လက်ရှိအချိန်မှာတော့ထားကတူတွေအေးချမ်းစွာနေထိုင်လျက်ရှိကဤသေးလေးကလည်းရောက်မှအိမ်မှာအဆင်ပြေစွာနေထိုင်လျက်ရှိပါတယ်။ထားထံသို့တူလေးတူမလေးများကလည်းမကြာခဏလာပြီးလဲတတ်ကြသလိုထားကလည်းအခုချိန်ထိမောင်လေးညီမလေးများကိုမိခင်တပွေမေတ္တာများပေးဝေလျက်ရှိပါတယ်။မြန်မာတက္ကသိုလ် 1380 နှစ်တပေါင်းလာမှာတော့ထားရဲ့မိခင်ကွယ်လွန်ခဲ့ဒီမှာ24နှစ်ပြည့်ပြီဖြစ်ပါတယ်မိခင်ကွယ်လွန်ခဲ့တဲ့24နှစ်ပြည့်တဲ့နေ့မှာထားတို့မောင်နှမများကလည်းမောင်နှမမျိုးတို့ပြန်ကကွယ်လွန်သူမိခင်ကြီးအတွက်အလိုပြုအမြပေးဝေခဲ့ပါတယ်ဒါပေမဲ့လည်းထားရဲ့စိတ်ထဲမှာတော့ယနေ့ချိန်ထိနောင်နာရမိနေတဲ့အကြောင်းအရာကတော့အင်ကိုအောင်လန်းနဲ့တိုက်ခံခဲ့ရတဲ့အဖြစ်ကိုမိခင်ဖြစ်သူထံကိုဖွင့်ဟမပြောပြခဲ့ရခြင်းပင်ဖြစ်ပါတယ်အငယ်ရွေးများနားဆင်သူမိတ်ဆွေတို့အနေနဲ့လည်းထားရဲ့ဖြစ်ခဲ့သောပေါ်ပေါက်လာခဲ့ပါကမိသားစုကိုပွင့်လင်းစွာဖွင့်ဟတိုင်ပင်ဆွေးနွေးကြပါလို့အကြံပြုရင်းနဲ့ဇလန်းလေးကိုအဆုံးသတ်လိုက်ရပါတယ်ခင်ဗျာဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာစာရေးဆရာမနန်းချာညိုရဲ့စိတ်ဝင်စားဝယ်ဖြစ်ရမှန်ဇလန်းကောင်းလေးတစ်ပုဒ်ကတော့ဒီနေရာမှာပဲပြီးဆုံးလို့သွားခဲ့ပါပြီခင်ဗျာအဆုံးထိလိုက်ပါနားဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာစာရေးဆရာမနန်းချာညိုကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ